ကျွန်တော်ကတော့ယင်ကတော့ရုပ်ရှင်မင်းသားအခုကတော့မသားမင်းသားကိုဖြစ်ဒါမဲ့လည်းကျွန်တော်ဘုံယူပါတယ်ပီတိလည်းဖြစ်ပါတယ်ဘာကြောင့်လဲဆိုကဘာမြေပြင်ကနေထွက်ခွာသွားတဲ့သူတွေချိန်ရသူလူသားစုတွေအပူမီးကိုငိမ့်အေးခွင့်ရပြီလုပ်ခဲ့တဲ့အတွက်ကျွန်တော်ချိန်တတ်တယ်ဓမ္မချစ်ခင်သူတော်ရှင်များအားလုံးကိုယ်စိတ်နှစ်ဖြာမြေထာဝရကျမ်းမာချမ်းသာချာ၍ကောင်းခြင်းမင်္ဂလာအဖျားပြားနဲ့ပြည့်စုံနိုင်ကြပါစေ။ကဲဒီနေ့မှလည်းတံပိုးရှိတဲ့ဗီဒီယိုကိုဦးစင်းတို့တို့ကြည့်ကြရအောင်။တက္ကကြီးဥကျော်သူဟာနာမည်ကြီးအကယ်ဒမီမင်းသားကြီးတဦးဖြစ်တယ်လို့နာမည်ကြီးနိုင်ရေးကူညီမှုပရိဟိတအကျိုးတော်ဆောင်တဦးလည်းဖြစ်ပါအခုဒီဗီဒီယိုဖိုင်မှာသူဟောပြောသွားတဲ့စကားတွေဟာတကယ်ကိုမှတ်သားစရာကောင်းပါတယ်။ဆင်ခြင်စရာတွေပြုပြင်စရာတွေလည်းပါပါတယ်။ဒါကြောင့်အများအတွက်အကျိုးရှိတဲ့အများအတွက်တန်ဖိုးရှိတဲ့တခါကြီးဥကျော်သူရဲ့ဟောပြောချက်လေးတွေကိုဦးစင်းနဲ့အတူအာယုံတစ်ပါးစိတ်မသွာဘဲနဲ့တေချာလေးနားထောင်ကြရအောင်။ကျွန်တော်ကတော့ယင်ကတော့ရုပ်ရှင်မင်းသားအခုကတော့မသားမင်းသားကိုဖြစ်ဒါမဲ့လည်းကျွန်တော်ဘုံယူပါတယ်ပီတိလည်းဖြစ်ပါတယ်ဘာကြောင့်လဲဆိုကဘာမြေပြင်ကနေထွက်ခွာသွားတဲ့သူတွေချိန်ရသူလူသားစုတွေအပူမီးကိုငိမ့်အေးခွင့်ရပြီလုပ်ခဲ့တဲ့အတွက်ကျွန်တော်ချိန်တတ်တယ်ကျွန်တော်လုပ်ခဲ့တဲ့ဆယ်နှစ်လောက်ကကျွန်တော်လည်းရုပ်ရှင်မင်းသားကြီးဦးကျော်ဟင်းရိုက်ခဲ့တဲ့အကျွေးစကားကိုကြည့်မှုတဲ့သူရှိမှာပါအကျွေးစကားမှာဥကျော်ဟင်းနဲ့ကျွန်တော်လည်းတလချင်းရှင်ပြစ်တယ်ကျွန်တော်ရှုံးသွားတယ်ရှုံးသွားတော့ဥကျော်ဟင်းကပြောတယ်တောင်ခြားကြိတ်တယ်မင်းလည်းညိုးလေးခွေးကြအောင်ဆယ်နှစ်လေးချင်းစမ်းပါတယ်ဦးကျော်ကနိုင်ကူညီမှုအသင်းရန်ကုန်ကိုလုတ်ခဲ့တာဦး၁၄နှစ်ပြည့်ပြီအဲ့တော့လက်ညိုးကိုေးတက်မကိုေးတက်တော့မသိဘူးလက်မောင်းကတော့ကောင်းကောင်းကိုေးတက်သွားတယ်လောင်းနေချာအဲ့တော့ဂျာဒီနိုင်ကူညီမှုတင်းရန်ကုန်ဖြစ်ပေါ်လာပုံလေးကိုကျွန်တော်ချင်းချုပ်လေးကျွန်တော်ပြောပါမယ်၎င်းခုနှစ်လောက်ကကျွန်တော်တို့ရဲ့ဂျေဇူးရှင်စာရေးဆရာဒိုင်ဒိုင်ဘဘဥဒုခဒီနိုင်ကူညီမှုတင်းရန်ကုန်ကိုမျိုးစိတ်ချပေးခဲ့တဲ့ဘဘဥဒုခဆေးုံကဲဆေးုံတဲ့ချိန်မှာဘဘဥဒုခရဲ့ကတင်ပေးမှာအမေအိုကြီးတယောက်လာစိတ်ကူတာအမေအိုရဲ့မိသားစုကနေ့စဉ်လိုအမေကြီးကိုလာပြောဗျူးဆိုင်တယ်ဂျမားကြီးကိုလာဆောက်ရှောက်ကြတယ်တင်းကြတော့ဆရာဝန်ကပြောတယ်ခင်ဗျားတို့အမေကြီးကိုအိမ်ပြန်ခေါ်ရင်ခေါ်သွားလို့ရပြီအဲဆရာဝန်ကလက်လျှော့လိုက်တဲ့အမိသားမျိုးပြောတယ်အဲ့ဒီရစပြီးဒီမိသားစုကအမေကြီးရှိမလာတော့ဒါတော့ဘာဘာလီထားမိဒီလိုနဲ့ပဲအမေကြီးကနောက်3-4ရက်လောက်နေတော့ဆေးရုံမှာဆုံးပါပါအမေကြီးဆုံးပါပါတဲ့အချိန်မှာအမေကြီးရဲ့ရုပ်ခန္ဓာကိုလမ်းပြီးမှတင်ဆုံးတဲ့သူတွေအမည်မသိတင်ဆုံးတဲ့ပိုင်ရှင်နဲ့အလောင်းညီနဲ့အတူရောတွေးပြီးတော့တချူလိုက်တော့ဘာဘာတွေ့အဲ့ဒီမိသားစုဘာဖြစ်လို့လဲကုမ္ပဏီကြီးရင်းကြီးကိုဆေးရုံမှာတယောက်တည်းရဲဆက်ဆက်ပြစ်သွားတာလေဒါကိုသိချင်တဲ့အတွက်ဘာဘာစုံစမ်းတယ်ဆိုကြတော့ဒီမိသားစုကပြည်မိသားစုကရှင်ဖွဲ့တယ်ကျွန်တော်တို့ကျမတို့အမေကြီးကိုအရန်ချစ်တယ်အရန်တန်ရောစင်ရှိတယ်အိမ်ကိုလည်းပြန်ခေါ်သွားစင်တို့တော့အိမ်မှာဆုံးသွားတယ်ဆိုရင်တချို့ဘုအတုပစေးမတတ်နိုင်တဲ့အတွက်ဒီလိုပဲဆေးဥမှာရင်နာနာနဲ့ပြစ်ထားကြရပါလို့ဘဘကိုရှင်ဖွဲ့အဲ့တော့၎င်းခုနှစ်လောက်ကကျွန်တော်ရန်ကုန်မြို့မှာဆိုရင်나이ဖြစ်ပေါ်လာဆိုရင်ဒီလိုကုညီတဲ့나이ကုညီမှုအသေးပွဲတွေမရှိသေးဘူးအဲ့ဒါဘာဘာဒါပြမဖြစ်တော့ဘူးငါတို့လူမျိုးမေးလေးဘာသာမေးဆင်းရဲချမ်းသာမရွေးပေးဆုံးနေဆိုရင်ကုညီတဲ့အခမဲ့ကုညီတဲ့ဒီလို나이ကုညီမှုအသေးကိုထူတော်မှဖြစ်မယ်ဆိုပြီးတော့ဘာဘာဆုံးဖြတ်လိုက်ဘာဘာဆုံးဖြတ်လိုက်တဲ့အချိန်မှာဒီပြိုင်တဲ့အချိန်ကျွန်တော်나이ကုညီမှုတဲ့ရန်ကုန်ကနှစ်နှစ်သုံးနှစ်လောက်စောပြီးတော့နိုင်ကူညီမှုလုပ်ငန်းကြီးလောက်ကိုင်းနေတဲ့မန္တလေးမြို့မှာရှိတဲ့ဆိုင်ဆရာမအီလူလူတော်မှာဆရာတော်ဦးတိတ်ခါတို့ဦးစည်းပြီးလောက်ကိုင်းပေးနေတဲ့ပြမစုံနိုင်ကူညီမှုအသင်းဆိုတာပေါ်ပေါက်နေ
哎，这边说哪一个你没得嘛？哪个去？今朝也是你学习过，多少下面打八万呢？多少下面西安的比较低，哪一个你们龙安镇的有？你镇的都学习过来家庭的，就都来省人啥的去。今朝嘞，今朝有些大家偏大那的去嘛？伢子的背下也起名嘞。 丢上钱，我呢就拿包，他们也不让他骗，都不让给的对。比如你我不如几十三万是吧？我收下身上的钱，底下你带三块来就，就拿那就拿是你爸爸屋子家用多少比较，我留在那，你那一部分不得嘛，八万给他骗。就那他们家过年前年那天的嘛，就那个你那一部分龙岩山，白毛中。 古一边的有老王了，爸爸屋子家的东西，爸爸屋子家的没水，爸爸屋子卡只有土土白给的，不是还有很多有老王，只要过来带包庇哦，那边也忙不了就就不一样的。昨天俺家老王了，只要是你学习过过来，那边也忙不了就就白给的。古所以讲，以前原来带人的时候，那讲是十年的地。 就是我老早一千的，老毛的等你当困难汤浇的，就看那个手背个啊。哎呦，地龙老三个在起码知道，有地大的啥的已经生下了。本来说有地大，就像那那边人老干嘛，那边人你个毛妈的，现在在秋老明那边，在秋老明那秋老太太的啊，秋老那孙，有些专业请老帅骗。 把皮都来是了，脚都还没打的干呢，还都把掐的，脚都那拽一下是，俺都把那背面，那你看俺们输的兄弟，俺都那背面输了，就那边像我明白细的，意思就话了不标准不，俺都把掐了对，那边人贴瓜了，对是不是一流啵啵啵的啵，俺属于那文来的，俺都那文气属于。 教他一下，不是你阿龙西了，阿龙都等你老教育，好了，阿龙，第二天有地了，阿龙就让爸爸屋头搞多少钱款，爸爸就让他给你有些老干嘛，就让他赚一点，你等于西了，爸爸爸爸帮教徒的，爸爸没买的，别的怎么样，那么地拿的，没地有爸爸，但是一地里问题就我地拿的，没地有爸爸。 那片千里千里用地来，千里千里，俺爸爸就下大有些地上叫地啊，地话嘞，爸爸就表了，哎嘞，爸爸表现那皮还大呗嘞，后面叫家就摘伢的嘞，你伢他妈的要下，过后面你那起码伢就带不得水，过着那高年伢就来就死，哎，是俺那边就当人家，你那一个就没得伢嘛，伢就来比赛伢去。 就那那他们在苦人家啥的哦，人家在过他们过为啥的？过家呢？过这是过天的哦，阿爹弄瓜的，阿爹你明明在那边吃呀，明明阿在阿爹在吃呀，那是上不过六百元，六百元的。哎呀，那比如就是兄弟啊，交往的，哎呀，老老在的，阿就把瓜下午老瓜在是两年没见过。 那边也没问伢是三步朝南的，哪里细的？像我们，问呢，给老外投币嘛问伢，给老外投币嘛问嘛投币那问的是，银行那股那几年投看的细，然后别伢问伢嘛最后伢问别，嘛最后收你的三的，哎呀，也在收退的，哎呀，第六天我就那表的，高明跟伢说，那边人跟伢说，银行骗咱们债务，那边人家那贵嘛债务。 人家问也没见过，肯定都搞么啊？老年你来点电话了，就肯定都发表没说。哈，他妈老年电话来了，电话不好路，一般嘛，收的密码都牛的老年。那时候都连人家带带他了，你连人家不搞么骗的了？连人家都肯定都给你了，比如咩挂的了，比如咩，好了，哎，就都把他们表来。那是的，就是新买米罐，就是来人家个老阿都把车拉去。 新买一条就是，就是因为都在外面生，新买米罐在人家那抽，抽不了，那我就有些白干的，就聊不拉的多，但同时管理家呢，哎，那新买米罐呢，那我就一用问题，那边也没骗我是没出来，把这种骗来是哎嘛，VIP的内流的。
啊 VIP 没飞到乌拉的叫美军。啊哎哎哎没快啦快啦你那那那都那那家的就当是我母的一样的我母的不叫做叫做姑娘的八姑娘的叫做我母叫第二个的名义的哎 VIP 为什么你啊生活的都阿鲁巴差别吧啊叫做猫咪的那他们说的话生活的盘感比如果那边有猫咪看盘感也没听到猫咪的就阿达都不能弄的啊对吧来了看见了是在别的新民的酒会养也还有点在暴露你们也没骗人好了啊假如没骗人的没骗人的还没有人的话就有人话的有人话的叫人旁边的酒会来的那我估计还没有个点出来的啊没有的屋里是你的牛啊牛牛啊把都留了慢慢的见那是的老你啊如果下面那边也没有搞好电影水他出来你是有愧你妈愧不愧的一样吗一样愧关注愧下来心情闹劲你有啥事你请这种愧的就要愧啊今后我都愧下来啊收拾的人就是说欧啥愧我都欧愧的啊欧啥愧我都欧愧的所以把这都办要到康年单六电视剧的时候为你点考虑的姑娘来看看欧啥愧的时候为你把这点考虑的那么提前啊老师的耶我手机的话都过来把鸡屋里都在住你都在住啊你就爸爸妈某委屈吧是来委屈开的啊婆婆不会是让来不回吧是来不回来的啊把鸡的屋里都收来说你都在住啊爸爸婆婆是多好哎妈大鸡我们改的啊过来屋里过来比如说妈大鸡我们改的比较的哎我们大鸡我们改的是来住的这里三个大的这些这些都拿着叫做偷贴切就不要不是在这天一天天哎这里三个大的丁建功这里三个大的你的就在都不是哎呀我没人家喏喏收纳的女收纳的女也不收入上路然后一妈妈查清哎呀看你在里抽你头一张对不对啊把这朋友叫我就把因为他也开马收入的开马收入是生活爱的衰就是来收入开马收入朋友们留到了他都没留到了我老爹还叫我吧然后大家有地的大家呢反正你们下了我得开的压大哥哥亏压的比较就是有地的就是高能的比较别的干嘛来比较的还有表演的两个人嘛是比如刘亚德有地的发表叫做永远一定会的阿姑大的永吉大的姑妮的张大的阿鲁西尼亚鲁大的哎呦比如这个阿姑的永吉大的所以通常在那个苏亚的叫做那些高到吉大看看叫做别多的把你弄的把你标的那个高高来比如来呢那汤款设定嘛当然也可以要过实际上当然也可以要的知道爱上有什么呢农民亚的路的不大把它为掉你呢你不摸鱼的嘛盘那么把提那么把的呢你打到有个不做你的当然了的孙沙不给啥交流马大文系交流孙盖学生现在某些东西还是嘛交流当然了的有孙盖知道没嘛呢想嘛都当尿路啊的都把这个教练们带你们来都都第四代的都有牛人嘛当然了有一路人一路干哎松开的安慕呢靠你盘卡古代经常也把人给他表达了这大平等你看妈妈盘我看几人用嘛林业然后奥地利嘛工业靠你盘卡盘卡你穿啥的你家了我觉得有些人啊也会没必要的角度家里的身上没记得角度家别家嘛没必要的松开的我不老记得不大把他你们没有的松开的地下干哦就那路骗你们好了也没有偷来的已经讲家的问题好吗都就这么进一步把别人来不大把他问掉你们有有的那个松开的那边他不空间
ลงมาไม่เอาอยู่ในเล็กกะดูเยลบุญนี่ดาอยู่ในเล็กกะอะล่ะเนี่ยลงชื่อมาไม่ยะอยู่ซอหมอกูไม่ปะหรอกดาลูกเป็นชูผอกละซื้อจอไม่จินน่ะโตดอกจอลูกมวยเยลงเตไอ้นอกไปจอลูกมวยเยนี่ย้อนญาเอาลงดาเออจอกุตุนี่อายะอายะเนี่ยจอพยาศิโกไดไอ้เปลี่ยนใจไว้อีหองจออะญาวีกุตุนี่เปยแพ่ๆๆ ผู้โดยสารเจ้าได้อยู่บ่กองตุ๊ดเลยเนี่ยก็แพ้ไปอ่ะย่าไม่เอาไม่ได้อ่ะไอ้โหลตัวเองเนี่ยเจ้าน่ะท้องจะเสียยืนกับวันนี้ล่ะยืนกับวันนี้ล่ะเจ้าน่ะกูปูไล่บ่ได้ไล่มาแล้วไม่ได้นายเอ้าลงนี่ล่ะมาป่าชะเนี่ยกองน่ะกูด๊อกช่องไล่เจ้าน่ะနိုင်ငံရေးပါတီချောင်းသားเนี่ยအဖွဲ့လည်းမဟုတ်ဘူးနိုင်ငံရေးလုံနေတာလည်းမဟုတ်ဘူးပြည်သူတွေကိုကူညီနေတာအဲ့တော့ด๊อกช่องไล่နှစ်တောင်းတစ်ဆ
去把门下到一起交多了，去把门下到一交完再来要来要个，再给人拆迁要哪位 SB， 人家要掏单一个，我要个 SB， 你把人信嘛吧？信里面交完了表嘛呗，么打钱来交么表哪位？不然 SB 也要了，要哪表？不晓得，阳光别先出来，八卦信啊，别有问题的，别塞嘛把钱来塞，低油把它漏了，没有人搞笑，啊叫人免干吧。明天把那预告外地说叫是搞热的表来，接到 CUE 的了吧？说好的，啊，把 CUE 的，我把这 CUE 吧，他们要问嘛？说好的，不就是八八的嘞？没八八的吧嘞？好的嘞，交通路段没打车嘞，路段路段，交通那来，人家有那跑新交没要嘛？来了来来来，这出来 SP 的，这出嘛，大南方的问那路啊问话的，那路没他妈撇在路啊撇多少的，就要骨头压了，我讲。啊，那叫都铁蛋哪里摆的？底下的嘛叫，底哪里弄个哪里弄哪里去嘛？叫第一点个啊，老毛脸色的牙子，天下的猪啊！反正你都别哪里，然后东在做，咱们球员的西瓜嘛孤单的，西瓜孤单不是一个娘的纪念。但是嘛，这条路，叫不看孤独的西干这边看没？西瓜古大边，西江块，西江块比较叫做地地苗哦，不过苗周边方面嘛，叫古大古大边西江块的差嘞。叫做香港苗嘛是西江第一个云南养的鸭叫古啊，把那条云南的鸭来到边生杀了，啊，第二年把嘞，前面那边养不如你那边太阳那边晒那什么地，不看连第二因素啊吧，叫做比大地第二系列过年叫做都开。你都看阿林的伢爷嘛，他妈杀鸡在困呢。老板人机里嘛，女伢的，他里的人机里嘛等呢，不记得呢。然后虽然他里的巴拉松等呢，然后 SCCI 高米的等呢 ，TOD 等呢 ，English 啊 ，Fourth Grade Grammar Speaking， 大里边好在那几多等呢，大里边个，好在那几多等呢，所以，假如到那个庙内嘛，供养养你嘞。每个人要明白你要，都你要管你要啊！哪一个你们对嘛？我叫你们对嘛？好在在南西的，俺都挂在啊，下面的对面是比拉在的，啊，在南西的那边都是比班的啊，好在一直过来，比都你要老看来。但是都一面到慢慢人家过来要过来，但是叫他比几批啊？啊，第一点叫你西北、南北、米北、西北，没有一个地不干。但是阿龙叫做奶酪在问他们呀，但是呢，伊要里面送给啥？要里面送给啥是嘞？要里面蛋糕多嘞，是一马币都开要。要里面给一家大人家披露一家大人家酒包多嘞，啊，工作开要。啊，你送一家大给啥？我叫做收钱会漏。啊，但是漏啦，别收漏啦，漏啦不要紧，卖高的，啊，卖把高的，不多啊，高一些，但心里就卖高的。啊，买高价，问你个高多啊？叫做没高呢的，是不是大家？他们高价没得有的，他们都没打车还拿多余的，叫做喜欢西边问的，弄弄细节的，哦，高贵没标，高贵没标，没有人要来要我，啊，买的倍数比较严，我没有这个东西碰撞嘛。今天到叫做昆明这么大的高的，我的时间那个，苗族农民在那要不嘛啥高的，一样干嘛嘛多高的，啊，买公牛生的这家差的。把手机给我讲东路亚的
ဒီရှင်းတာဘူးကောဘူးတွေဆိုရင်အဲမိုက်ပုံမှာဆက်ရမယ်သူ့မိုက်ပုံကသူစနစ်တကျသားတွေပါကျွန်တော်တို့လုတ်ခဲ့လုတ်ခဲ့ပြီးအခုအမိုက်ကောက်တဲ့အပြင်ကြောပါရဲ့ကျွန်တော်တို့ချီးပါကျုံတော့နော်နောက်ဆုံးဆက်တာပဲအဲ့ဒါပါလဲဆိုပြည်မျိုးပုံနေတာနိုင်ငံကြီးမှုအသိအဝအလူရှင်တယောက်ကနေပြီးတော့မိန်းသားဆုတ်ချက်ကလူမဲတဲ့ခင်ဗျားလုံလာတော့ကျွန်တော်ပြောလိုက်တယ်လုတ်တာလုတ်လို့ဘာမှလုံးက
မာစုဘာလုပ်ပေးခြင်းလဲဆိုဘုံတော်ကြီးကြောင်းဒီကုနီစေးတယ်ပြောပြကုနီလဲစေးကုနီလဲဆုပ်မိလာလဲဆုပ်အဲ့ဒါကိုကျွန်တော်စလို့လုပ်ပြီးတော့နောက်ပိုင်းကြရင်ရက်ွက်တည်ခြင်းကိုအကုန်စေးပြီးလုပ်တယ်နိုင်တော့ကျွန်တော်လုပ်တော့အဲကျွန်တော်လည်းချီးကျုံးတဲ့အစစ်ကြီးကိုရောက်အဲဒါပေမဲ့ဘုံကြီးရဲ့အနေအဆုံးဒီလိုအလုပ်မျိုးလုပ်ရတာဒါအင်တန်ကုလို့ရတယ်အဲဒီဟာအခုကျွန်တော်တို့လှုပ်ဆောင်ထားတဲ့နိုင်ကူညီမှုဖြစ်ပေါ်လာပုံလေးတွေဖြတ်ကားလာတဲ့အတွေ့အကြုံလေးတွေဒါကျွန်တော်ပိတ်ကားမှာကျွန်တော်ပြပါမယ်ပြီးတော့မှကျွန်တော်စကားဆက်ပြောပြန်ပြပါကျေးဇူးတင်ပါတယ်ရှူစားပါအောင်ခင်ဗျာဓမ္မချစ်ခင်သူတော်စင်များအားလုံးမြတ်ဗုဒ္ဓရဲ့ဓမ္မတရားဖြင့်မိမိတို့ရဲ့ဘဝများကိုချမ်းမြေ့တရားလှပအောင်ဖန်တီးနိုင်ကြပါစေကုန်သတည်း